မရှင်မြအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဗာမီဟောရာ channel ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့တို့ဆရာကြီးတို့ဆရာမင်းအောင်ကျော်ရေးသားထားတယ်ဒီရောပြန်ဥက္ကဋ္ဌတို့အမိရတဲ့ဖြေမန်ဇလန်လေးကိုမိတ်ဆွေတို့တို့ဖတ်ပြတင်ဆက်ပေးလိုက်ပါတယ်ဒီရောပြန်ဥက္ကဋ္ဌငပိုင်းရော်လေးကအင်ဂျီ2000ကျော်ခန့်ရှိတဲ့ရွာကြီးတရွာဖြစ်၍မြို့ပလာလေလုံငန်းခြံလုံငန်းများဖြင့်အသက်မွေးဝမ်းကြောင်းလျက်ရှိကြသည်နိဗ္ဗာန်ငပအင်းယိုဒန်းကံကြီးတော့ရွာတိကုန်းစတဲ့တဝင်းတစုံရွာလေးများစွာကကျောင်းသူကျောင်းသားများကတော့ကံကြီးတော်ကြီးရွာလေးရှိဇေယတော်ဦးအင်းတော်ရဲ့ဘုန်းတော်ကြီးကျောင်းလေးတွင်လောကရပညာရမြားကိုသွားရောက်သင်ယူစီးပူးရသည်တို့ဘုန်းကြီးကျောင်းလေးတွင်လေးတန်းထီတန်းပညာရများကို၎င်းတရာသိင်ကျူစာတော်စာပေများကို၎င်းသင်ကြားလေသည်သရုပ်တရံအောင်ရင်အစိုးရကျောင်းငပင်းရွာလေးတွင်ဦးနေဝင်းအလွတ်ပညာသင်ကျောင်းငပင်းရွာလေးမှဇေယဦးတီဟံဇေယဦးထီအောင်တို့ဦးစီးသင်ကြားသောအမျိုးသားကျောင်းချို့သည်လေပေါ်ပေါက်လျက်ရှိနေသည်ဖိုကလာလှဖေကတိုးတို့မှအလွန်ခင်မင်သောတငယ်ချင်းများဖြစ်ကြသည်ပုဂ္ဂလကငပိန်းရွာသားတယောက်ဖြစ်သလိုကတိုးနှင့်လှဖေကရွာမပိုင်းသားများဖြစ်ကြသည်ငပိန်းရွာလေးထဲမှဇေယတော်ဦးနေသားကျောင်းသို့သွားရောက်တက်နေကြသည်ကျောင်းသူကျောင်းသားများစွာရှိတဲ့နောက်ပုဂ္ဂလကတရွာလေးနေသူများနှင့်အဖွဲမကြပြီနိဗ္ဗာန်ရွာမပိုင်းသားမောင်ကတိုးလှဖေတို့နဲ့သာအဖွဲကြပါသည်ဤဒီကလည်းအကြောင်းရှိလေတယ်ပုဂ္ဂလာလှဖေကတိုးတို့မှာသုံးယောက်သားစာပေဝါဒနာထုံသူများဖြစ်ကြတယ်စာရေးစာဖတ်ရန်ဝါဒနာကြီးသလိုစာရင်းရန်လည်းဝါဒနာပြင်းပြကြတယ်အမိဘများပေးကမ်းကြတဲ့မုံဘူပေပုံလေးများကိုစုဆောင်ကကျောင်းပိတ်ရလေးများ၌အင်းသရမျိုးလမ်းမတော်ရရှိရွှေမောင်းစာအုပ်ဆိုင်လေးသို့သွားရောက်ခါဒူဝင်ရွှေဦးတော်တကုံရှင်များစွာသောစာရေးဆရာကြီးများရဲ့စာအုပ်များကိုဝယ်ယူဖတ်ရှုကာစာပေယူသွေးခြင်း၌လုံးစလုံးကတိုက်တိုက်ဆိုင်ဆိုင်တူညီကြသည်ဒေါ်တငယ်ချင်းသုံးဦးတည်းတွင်လှဖေနှင့်ကတိုးတို့ကစီးပွားရေးတောင်းတနေလှဖေမှမူလူချမ်းသာတိုင်းဝိုင်းတစ်ခုမှပေါက်ဖွားခဲ့သူဖြစ်သည်ကတိုးမှလှဖေလောက်တော့မချမ်းသာသို့သောဖိုးကလားထက်တော့သာပါသည်မိဘများကလေယာပေါင်းများစွာကိုပိုင်ဆိုင်ကြတယ်။သူတွင်အထက်မှ2ယောက်အမနှင့်ညီမများရှိသေးတယ်။မောင်ဆို၍ကတိုးတယောက်သာလျင်ရှိ၍မိဘနှင့်အမညီမများကတုံနေအောင်ချစ်ကြတယ်။ကျောင်းပေရများတွင်တခါတည်းရန်ဖိုးကလာ၏အိမ်တွင်၎င်းတခါတည်းရန်ကတိုးတို့၏အိမ်တွင်၎င်းလှဖေ၏အိမ်တွင်၎င်းသွားလာလည်ပဲ၍တခါတည်းရန်ညဤညနေပင်နေထိုင်ကြလေ။လှဖေရဲ့မိဘများ၎င်းကတိုးရဲ့ညီကိုမောင်နှမများသည့်၎င်းဖိုကလာလှဖေကတိုးတို့နှင့်ပတ်သက်၍မိသားစုတစုကဲ့သို့ဆွေမျိုးသားချင်းများကဲ့သို့ပင်ယဉ်နေကြတော်လေ။ဘဝဟူသည်စိုးပိုင်၍မရ။ကัญจမာရီဟူသောအရာတစ်ခုကိုလည်းလူသားတို့ကမပိုင်ဆိုင်။ကံကြီးတော်ရွာရတော်ဦးနေသာအကြောင်းကလေးမှသရုတ်တအောင်မြင်သောနှစ်တွင်လှဖေနေကလေးမှအင်းဒရာမျိုးပေါ်ရှိအစိုးရကျောင်းများသို့ဆက်၍တက်ကြတော်လေဖိုကလာမှမူကျောင်းဆက်၍မတက်တော်ပြီအမိဖပိုင်ဆိုင်သောလေကလေးကိုဝင်ရောက်ကူညီလောက်ကန်ရင်လေသမားတယောက်ဖြင့်ဘဝကိုယုံကန်ရတော်လေသို့သောအင်းစင်ကပင်ဝါသနာထုံခဲ့သောစပေးဝါသနာကဖျောက်ဖျက်၍မရပြီကတိုးနဲ့လှဖေဟူသောတငယ်ချင်းများကလည်းအခင်မင်မပြတ်အသွာလာမပြတ်ပြီ။ကျောင်းပိတ်ရက်ကလေးများသို့ရောက်တိုင်းယခင်ကနီးတူလှဖေအိမ်တွင်၎င်းဘိုးကလာအိမ်တွင်၎င်းကတိုးတို့ရဲ့အိမ်တွင်၎င်းသွားရောက်လေပတ်နေထိုင်ကစာကျောင်းများကိုပြောရင်နေထိုင်လျက်ရှိတယ်။ထိုချိန်မြန်မာနိုင်ငံကြီးတွင်စစ်မီးဟူခေါ်သောမီလီယံမီးစာများကအနေနဲ့ရင်းရတွင်ကြာရောက်ပေါက်ပွားကူးဆက်လျက်ရှိသည်အင်္ဂလိပ်နေချင်းများကိုတိုက်ထုတ်ရန်
ဂျပန်များပင်မြန်မာနိုင်ငံအသီးသီးတို့တိတိကျကျဝင်ရောက်လာကြရင်မြန်မာမျိုးချစ်တပ်များနဲ့ပူးပေါင်းကတိုက်ပွဲများဖြစ်ပွားတဲ့နေရာဒေသများရှိလေတယ်။စစ်ရဲ့အရေးများကြောင့်လှဖင်းတဲ့ကတိုးတို့မှာဟင်္သာမျိုးပေါ်တွင်ကျောင်းတက်လျက်ရှိရမှကျောင်းများပိတ်လိုက်သောကာလတွင်မိမိနေရာဒေသများတို့ပြန်ရောက်ခါမိဘများနဲ့နေထိုင်လျက်ရှိကြသည်။ထို့သောကာလတွင်တကယ်ချင်းသုံးယောက်သည်စာပေကဗျာများကိုရေးသည့်ခါရေးကသူဝေထားသောစာအုပ်ငါဝေထားသောစာအုပ်များကိုလဲလဲဖတ်ရှုခြင်းတူဟာတူကငါရန်ချင်းများဖြင့်အချိန်များစွာကိုဖြတ်တန်းလွင်မြောက်နေကြသည်တခါတည်းရန်ကတိုးနှင့်လှဖီတို့ကဖိုးကလာလှုပ်လှုပ်ကန်ရာလေကလေးတဲ့သို့လိုက်သွားကတငယ်ချင်းဖြစ်သူဖိုးကလာနှင့်တလင်းနေစပားလေးစားသောလုပ်ငန်းများကိုဝိုင်းဝန်းကူညီလှုပ်ကန်ကြသည်လှဖီဖိုးကလာကတိုးတို့တငယ်ချင်းသုံးဦးစလုံးတူညီသောအချက်မှာအရွယ်ရောက်ကြသည့်တိုင်ချစ်သူရည်သာမထားရှိကြသည်ပင်သူတို့ချစ်သည်ကစာအုပ်စာပေအကြောင်းပြောဆိုနေရရင်ဘဝကပြည့်စုံနေကြသည်စိတ်ရဲ့ခြေနေကအသာတစားဆိုးဝါး၍လာတော့သည်မြို့ရွာများကိုဘုံကျဲတိုက်ခိုက်ခြင်းအင်ဂျီယာကြီးကျောင်းကံဖျားများကိုမိရှို့ဖျက်ဆီးခြင်းများပြုလုပ်လာသည်ဖိုးကလာတို့မိသားစုအမိဖာများရဲ့ဆွေမျိုးသားချင်းများရှိရာဝင်းကြံကုန်းရွာလေးတို့ဆစ်ရှောင်းရင်ပြောင်းရွှေ့သွားကြသလိုကတိုးနဲ့လှဖေတို့သည်လည်းနိဗ္ဗန်ရွာပေါ်မှပြောင်းကညောင်ကုန်းစီတော်ကုန်းစသောရွာများသို့ပြောင်းရွှေ့သွားကြတော်ရယ်လေယံလုပ်ငန်းများကိုပင်ပြည့်၍ထားခဲ့ကြရသလိုဟိုးအိမ်တစောင်းဖျားမျိုးရွာများကိုလည်းပြစ်ခွာခဲ့ကြရရယ်အချို့ရွာများပျက်စီး၍ဖျားပြက်ကြောင်းပြက်များနဲ့အနေထာရုံမြင်ကွင်းများဖြစ်နေပါတော့လေ။ဒေါမီလောင်ဒေါကြောင့်လက်ခမောင်းခက်ဆိုသောဇာကားတိုင်းရောင်စုံတောင်းချမ်းသူအချို့ကလည်းစမီးစီရဲ့အောက်တွင်လူသက်ပစ္စည်းလူဟုသောလုပ်ငန်းများကိုလုပ်ကိုင်နေကြသည်။ကြောက်ယောဂါ၊ပလိယောဂါစသောဘေးအန္တရာယ်များကိုလည်းခံကြရရှာသည်။ထို့ပြင်အနှံ့ဖြံပင်လျင်ဟင်္သာမြို့မှဂျပန်တမယချီလာမီဆိုသောသတင်းများကို၎င်းပသိမ်မျိုးတော့ကြာသွားပြီခုဟင်္ဒရာကိုလည်းသိမ်းရန်ချီလာပြီဆိုသောသတင်းများက၎င်းအမျိုးမျိုးဖုံဖုံပြန်လွင်လျက်ရှိတော်တယ်ထိုချိန်ကဂျပန်တမယနှင့်အင်္ဂလိပ်တမယရဲ့တိုက်ပွဲများကနေစဉ်ဆိုသလိုဖြစ်ပွားနေခဲ့ကြပြီသနတ်တမယအောက်တွင်ဒေဘေးမှလွေရလွေချောင်းများကိုရှာဖွေရင်းပိုကလာလှဖေကတိုးတို့သည်အတီးတီးကွဲကွာခဲ့ကြလေတော့လေကာလာတော်ကြကြစစ်ဘေးကိုရှောင်တိန်နေခဲ့ကြရမှလာဖေတို့မိသားစုသည်၎င်းကတိုးတို့မိသားစုသည်၎င်းနိဗ္ဗာန်ရွာကလေးပေါ်သို့ပြန်လည်ရောက်ရှိလာကြတော့လေထိုနေ့တူဘုကလာတို့မိသားစုသည်လည်းဝင်းကြံကုန်းဟူသောရွာကလေးမှငပန်အင်းမြောက်ရွာသို့ပြန်လည်ရောက်ရှိလာကြသည်ရောင်များကတစားပြင်ကဲ့သို့ပျက်စီးယိုယွင်းမှုများဖြစ်နေတယ်။စစ်သည်ရခင်ခတ်တဲ့စာလျင်ငြိမ်းအေးသွားတော်လေအပီးတိုင်းရစဲသွားခြင်းမျိုးတော့မဟုတ်။ထိုချိန်တွင်ဂျပန်များကလုံလုံရရာတိမ့်ပိုက်အုပ်ချုပ်ထားတော်လေ။အနေငယ်ဒီငြိမ်းစားပြုတာသောအခြေအနေတစ်ခုအောက်တွင်ကျိလက်တောင်သူလေသမားချန်သမားများကစီးပွားရေးလုပ်ငန်းလေးများကိုပြန်လည်ထူထောင်လုပ်ကိုင်လာကြတယ်ပုဂလာတယောက်မိမိမိဖပိုင်လေကလေးများကိုပြန်လဲလုတ်ကင်နေတော်လေကတိုးကမူမိဒီလုတ်ကိုမှမလုံလှဖေကပင်မိဖများရဲ့ဂုံတဲ့လုတ်ကိုဝင်ရောက်လုတ်ကင်နေမိမိရဲ့ရွာလေးများကိုပြန်လဲရောက်ရှိလာကြပြီဖြစ်၍တငယ်ချင်းတစုမူလကကဲ့သို့တတွေတွေပြူလာနိုင်ကြတယ်တနေ့တွင်ပုဂလာနေထိုင်တဲ့ငပတ်အင်းရွာလေးတို့လှဖေနဲ့ကတိုးတို့ရောက်ရှိလာကြတယ်ဦးလေးဦးလေးဖုံးမြင့်ဖုကလာရှိလားဗျ။ဩကတိုးတို့လှဖေတို့ပဲ။လာကြကွာလာကြ။မင်းတို့ငွေချင်းရှိပါလေ။ဟိုနွားတင်းကုန်လေးထဲမှာနွားစာဆင်းနေတယ်။ဦးလေးဖုံးမြင့်ရဲ့စကားဆုံးတော့ဟဲ့ဟောကလာကလာရေဟေးငါဒီမှာပါကွာ။ဆိုလေးဘာကိစ္စရှိလို့လဲ။ကိစ္စရှိမှလာမှလား။ကိစ္စမရှိရင်မလာတော့ဘူးဟုတ်လား။
မဟုတ်ပါဘူးငါဒီလိုပြောတာမဟုတ်ပါဘူးကွာမင်းတို့ကြည့်ရတာမော်တော်ကားဖြစ်နေလို့ဟေးအေးမင်းမစိုးခံမတတ်တယ်ဒီလိုကွာတကယ်ချင်းငါတို့မြန်မာလူငယ်တွေဂျပန်ကိုတော်လှန်ဖို့တက်တဆိတ်တက်တွေဖွဲ့နေပြီအဲ့ဒါငါတို့မျိုးချစ်တက်မတော်တဲ့ကိုဝင်မလားလို့မင်းကိုလာတိုင်းမင်းနာကတို့ရဲ့စကားဆုံးတော့အဝေးတနေရာစီတို့အတွေ့တစ်ခုကိုစမ်းထုတ်မျောလိုက်ရင်ကငါတော့ဝင်နိုင်မှာမဟုတ်ဘူးတကယ်ချင်းဘာဖြစ်လို့လဲကွာအဖေနဲ့မိကလည်းအသက်ကြီးပြီကွာငါတက်မတော်တဲ့ကိုဝင်သွားရင်ဒီလေဒီရတွေကိုဘသူကထွင်ရက်မလဲငါညီစီဆိုတာလေခလေးသာသာမူမလဲတွေပဲရှိသေးတာကွာဟာကွာမင်းကလေမင်းလိုသာပြောကြချင်းဆိုရင်ငါဆိုနဲ့အိမ်ကဘယ်သဘောတူပါမလဲငါမေငါညီမတွေကသူ့မောင်သူ့ကိုတယောက်တည်းရှိတာစစ်ထက်ဝယ်မခံနိုင်ဘူးတဲ့ဒါဖြစ်ရင်လှဖိန်နဲ့မင်းကဆုံးဖြတ်ပြီးကြပြီပေါ့ဟုတ်လားအေးငါတော့ဆုံးဖြတ်ပြီးပြီဝင်မကွာလှဖိန်ကတော့မသိဘူးစကားဆုံးတော့မှလှဖိန်မှငါလည်းဝင်ဖို့မလွယ်ပါဘူးအဖေတို့မိတို့ကခွင့်မပြုပါဘူးကွာကဲဒါနဲ့ကတို့ပြောပေါ့ဒီကိစ္စဘယ်လိုလုပ်ပြီးမင်းကလမ်းစာရလာလဲဒီလိုတကယ်ချင်းဟိုရွှေတော်လုံးရွာကခင်အေးနဲ့ထွန်းမော်လို့လည်းဝင်ကြမှာအေးကွာငါလည်းဆန္ဒရှိပါလေဒါပေမဲ့ငါဘဝငါချင်းတွေကမင်းလိုပြပြသားသားဆုံးဖြတ်လို့မရဘူးတကယ်ချင်းအေးလေမင်းလည်းဝင်မလားလို့ငါလာတိုင်းမင်းနာငါတော့ဝင်မယ်ကွာဘာဖြစ်လို့လဲဆိုတော့ငါဘဝကခုလိုလိုစေအလောက်ကင်ဆိုတာမရှိဘူးပြီးတော့အဖေနဲ့အမေကိုငါ့ညီမတွေကပြုစုစောင့်ရှောက်နေကြတာလေငါကမင်းတို့ထက်စာရင်တာဝန်ပေါ့လေဒါကြောင့်ဝင်မယ်လို့ဆုံးဖြတ်တာကဲဒါဆိုငါတို့ပြောင်းအောင်မကွာစကားဆုံးတော့ကျွန်တော်ရဲ့အိမ်လေးမှာလှဖေးနဲ့ကတို့တို့နှစ်ယောက်တို့နေထိုင်ရာနိဗ္ဗာန်ရွာလေးစီတို့ပြန်သွားခဲ့ကြတော့တယ်အဖေနဲ့မေသာသွားတော့မနော်ဖေမေတို့ကိုကြောက်ခဲ့ပါလေအမလေးကိုပါခင်ရှင်သားကိုမတားတော့ဘူးလားဟဲ့ကတို့ငါသေးတာနေပြင်းချင်းတို့လားမောင်လေးကတို့မင်းအမေကငိုတယ်လို့အမနဲ့ညီမများကလည်းငိုယူကြတယ်ကတို့တို့မိသားစုတွင်ယောက်ျားဆိုရတူတူရဲတာအမနဲ့ညီမအဖေမေများကတူရဲတော်သားလေးကိုတုံနေအောင်ချစ်ကြတယ်အတဏ္ဍတားစီ၍မရကြ၍တော့နေကြရတော့တယ်ကဲကဲတိတ်တိတ်တိတ်ငိုမနေကြနဲ့တော့ယောက်ျားဆိုတာဒီလိုရေးရင်ရမယ်ပြီးတော့မင်းတို့သားမင်းတို့မောင်ကတိုင်းပြည်အတွက်ဂုဏ်ယူစရာလုပ်ငန်းတစ်ခုကိုရေးရရင်ရင်ဆုံးဖြတ်ပြီးတက်မတော်ကိုဝင်လာဒါငိုစရာမဟုတ်ဘူးဂုဏ်ယူစရာကွာဂုဏ်ယူစရာအဖေလို့သူရဲ့စကားဆုံးတော့ငိုယုံနေကြသူများကမိကိုရေးနေဖြန်းလိုက်တယ်လားညီသက်တိတ်ဆိတ်သွားကြတော့တယ်ဒုနေညာနေတွင်စကားကြီးစည်စည်းကံဖြင့်နိဗ္ဗာန်နေတဲ့ဘက်မှာမြို့ချင်းမြန်မာလူငယ်တော်တော်များများတောင်ငူဘက်သို့ခရီးဆက်ခဲ့ကြရသည်တောင်ငူဒေသဘက်တွင်ရုံးမတစ်ခုကိုနောက်ခံရင်တိဆောက်ထားသောတက်စကန်များ၌ကတို့တို့မြန်မာလူငယ်များစစ်ပညာကို6လခန့်စီပူကြရသည်စစ်တင်နာများပြီးဆုံးသွားတဲ့ခါတွင်တမားဖွဲ့၍အထက်မြန်မာပြည်ဒေသတည်တည်တို့၎င်းအောက်မြန်မာပြည်ဒေသတည်တည်တို့၎င်းပို့လွတ်ပြီးတယ်ထို့သောတမားခွဲတဲ့ခါတွင်ကတို့မရွှေသားလျောင်းရောင်းမှညစိန်နဲ့အောင်ဝင်းတို့တမားနဲ့တထထဲကြကားတကိုးတိုင်းပြည်မျိုးဘက်သို့ရောက်သွားကြရတော့တယ်ထို့ချိန်တွင်မြန်မာနိုင်ငံရဲ့ဒေသတည်တည်မှမျိုးချင်းမြန်မာတမားကဂျပန်ကိုတော်လန်တိုက်ခိုက်နေကြပြီဖြစ်တယ်ကတို့တို့တကပြည်ဒေသဘက်တွင်နင်းညံ့မလက်ဆိုသလိုဂျပန်တမားနဲ့တိုက်ပွဲများဆင်နွှဲနေရတယ်။ဒါဝင်ရှိသူများရဲ့ဒါဝင်ပေးကြရကတို့တို့တများပြည်ရွှေတောင်ဘက်သို့ခြေတက်ခဲ့ကြရတယ်။ပြည်နဲ့ရွှေတောင်မျိုးများကိုဂျပန်ကသိမ့်၍တက်ဆွဲထားတယ်။ကတို့တို့ပြည်နဲ့အနီးဆုံးဒေသတစ်ခုသို့ရောက်ရှိတဲ့အချိန်တွင်ည12နာရီခန့်ရှိပြီးနေမီဒေသရဲ့လှုပ်ရှားမှုများကိုတိတ်တဆိတ်စုံစမ်းကာတက်ကိုချထား၍နေမီတို့မြန်မာမျိုးချစ်တက်မတော်ပြည်မျိုးအနည်းရောက်ရှိပြီး၃ရက်မြောက်နေ့တွင်ည9နာရီခန့်အချိန်၌ဂျပန်တပ်နှင့်တိုက်ပွဲအကြီးကျယ်ဖြစ်ပွားတော်တယ်တိုက်ပွဲမှာ
ညာ9နာရီခန့်မှာစတင်ဖြစ်ပွားခဲ့တော်လေ3ရက်တိတိတိုင်းမပြီးခဲ့ပြီမြန်မာမျိုးချစ်တပ်သားများအကြဆုံးများသလိုဂျပန်များမှလည်းအတုံယုံကြဆုံးခဲ့ကြတယ်စစ်ကူကရောက်မလာကတိုးတို့မျိုးချစ်တပ်များမှနှစ်ရက်မြောက်သောနေ့တွင်ပြည်ရွှေတောင်တဝိုက်တွင်ဂျပန်တပ်များရဲ့ပိတ်ဆို့ထားခြင်းကိုခံရတော်တယ်နောက်ဆုံး3ရက်မြောက်သောနေ့တွင်တပ်စစ်တစ်စိတ်ကိုအသေးခံထိုးဖောက်၍ထွက်ရင်တက်ကိုဆုတ်လာတယ်ထို့သို့ထိုးဖောက်ရန်တပ်စစ်တစ်စိတ်ကိုရွေးချယ်ရတွင်ကတိုးမြစိန်နဲ့အောင်တင်းတို့ပါလာကြတယ်လာရောင်ကကျေးဇင်းကျေးစာများနဲ့တူဖောက်ဖွားသားလေးရရှိတယ်မိကြီးများကိုဖောက်ရင်ရန်သူတပ်များပေါ်သို့ရစ်ခတ်တဲ့တိုက်ပွဲကစတင်လေပြီအောင်တင်းပဋိဌာန်တော်တနတ်တပ်များလက်နက်ကြီးများရဲ့ပေါက်ကွဲတပ်များကစုညံမြည်ဟီလျက်ရှိတော်တယ်ဂျပန်များကဝါခေါင်းတို့တိုးဝင်လာတယ်အောင်တင်းရဲ့ကတိုးတို့နှစ်ယောက်တနက်ကိုစီဖြင့်ရှေ့ရှိပွိုင်းတစ်ခုစီတို့ပြစ်ခတ်ရင်းပြေးတက်သွားကြတယ်။ဟေးအောင်ကတိုးနဲ့အောင်တင်းအတင်မရတဲ့သတိထားနော်သတိထား။နောက်မှမြတ်စင်ရဲ့သတိပေးတဲ့အဆုံးတွင်တနတ်သမ ्या ပေါက်ကွဲသမ ्या ကြတွင်ညာစိန်တီတီရှာရှာမြင်လဲရသည်ကတော့မြို့ချင်းမြမတက်သားနှစ်ယောက်ပေါက်ကွဲသွားသောရန်ဝင်များကြတွင်မြောက်တက်သွားသည်ကိုမြင်လဲရတော်လေဟာကတော့နဲ့အောင်တင်းထိသွားပြီတွေ့ရသေးတယ်နဲ့တငယ်ချင်းနှစ်ယောက်စီတို့ပြေးတက်ရန်အလုံးဆရာမြစိန်မတက်နဲ့မတက်နဲ့တတိပင်းရင်လန်းဆွဲလာတော့မြို့ချင်းတက်သားတစ်ယောက်နဲ့တူမြေကြီးတစ်ခုထဲတွင်လေလျောင်းရင်တက်နိုင်သမျှဂျပန်တပ်သားများကိုပြန်လဲချိန်မုံရတော်လေအချိန်ဤကမကောင်းတော့ပြီနောက်ဆုံးတော့မိမိတို့တက်သည်တစ်ဖက်မှရှို၍ဆုတ်ခါအေရော်ဒီမြေဖက်သို့ဆုတ်ခွာ၍အကြဆုံးများစွာဖြင့်ပြန်ခဲ့ရတော်လေတက်သားတော်တော်များများအကြဆုံးခဲ့ရသလိုတက်မှလည်းအစိမ့်စိမ့်မွားမွားကွဲသွားရတော်လေမိမိတို့တက်ပြန်လဲစူးစီးမိချိန်တွင်ကြဆုံးသူတော်တော်များများနဲ့အောင်တင်းနှုတ်နဲ့ကတော့ပါပျောက်ဆုံးနေကြသည်ကိုတွေ့ရလျော်လေ။မြတ်စိန်သိချာရဲ့လား။ဦးလေးပါခင်ရဲ့ကျုပ်မဟုတ်ဘဲနဲ့ဘယ်ပြောမှမလဲ။ဒီကိစ္စဆိုတာလိန်ညာပြောရမယ့်ကိစ္စမှမဟုတ်တာဗျာ။ဟဲ့မာကြီးမငယ်မိသားစုတို့ရေမင်းသားကြီးကတော့တိုက်ပွဲမှာကြပြီတဲ့ကွာ။အမလေးလောက်ကြပါဟော။အဲဒီလိုဆိုကလဲသူလဲပြူသူပြူဖြစ်ကုန်တော့တယ်။ဩတတဝါတစ်ခုကံတစ်ခုလိုသာပဲမှတ်ကြပါတော့ကွာ။မင်းတို့သားကြီးကတိုင်းပြည်အတွက်အသက်ပေးသွားတာ။အမလေးကတို့ရေတေးရမှာကအမေကွအမေခုတော့ငါသားလေးအမေစီဘယ်တော့မှပြန်မလာတော့ဘူးပေါ့။ဒါနဲ့ဒါနေပေါင်းဒီတင်းကဟုတ်ဟုတ်ပါတယ်ကျွန်တော်ပြန်လာခဲ့တာပါတော်လေးအောင်တင်းနဲ့ကတိုးတို့နှစ်ယောက်ကျွန်တော်မျက်စိရှိမှလည်းကြာဆုံးခဲ့ရတာပါတော်လေးအမလီဖြစ်မှဖြစ်ရလေးသားရဲ့ကဲကဲဖြစ်ပြီးတဲ့ကိစ္စလေးပြန်လို့လို့မရတော့ဘူးပြီးတော့မင်းတို့ငိုနေလဲမင်းသားကပြန်ရှင်လာမှာမဟုတ်ဘူးသူ့တို့အမှန်ပြီးတပိတ်ဆွန်းလေးပါလေးတွေ့ကြရအောင်စကားဆုံးတော့အရက်ထဲမှာလူငယ်တချို့နဲ့လောစီယာကံကြံများကိုစီစဉ်ကဥပခင်ဒီလေနိဗ္ဗာန်တိုက်ကြောင်းကလေးဘက်သို့စဉ်သွေတရားနာပြုလုပ်နေရန်ဘုန်းတော်ကြီးများကိုပင့်ဖိဖို့ထွက်ခွာသွားလီတော်တည်းထိုနေ့ညမှာဒေါသဆန်အိမ်မက်တစ်ခုကိုမြင်မှတ်တော်တည်းဒေါသဆန်ကမိမိကောင်းရင်ဘက်ရှိဖျားကန်းလေးတွင်ဖျားရှိခိုးနေကဲ့အင်းရှိမကတို့ရဲ့ခေါ်တန်တက်တက်ကိုကြားရလေမေမေအောင်မှုတစ်ခုနဲ့တူဖျားရှိခိုးခြင်းကိုရက်၍အင်္ဂလိပ်ရှိစီကိုကြည့်မိတော့အထုပ်ပိုးများကိုလွယ်လျက်ရက်နေသောသားဖြစ်သူကလေးကိုတွေ့ရတယ်ဟဲ့သားမေဘာလဲမေရဲ့ဘာဒီတန်တော့ဖြစ်နေတာလဲဟုတ်ပြီဟုတ်ပြီမေတို့စီကိုသားအကြောင်းမကြားပဲရုပ်ရည်ပြန်လာလို့အံ့ဩနေရမှာမဟုတ်လားမဟုတ်ဘူးသားမေမေ
Pari le miya, hishin le ni piyo zan ba biya. Me de zi bu no? Ba ma de ba bu. Ba de zi lo miro gubadu ba piyo de le biya. Shri da leong yuwa ka, miya sa imbiya na lu la piyo doa da. O biya, chok ma de ba bu. To na ma, to da zan diyo, iya ma lan yue no doa do le. Kubakhin. Hey, mi da zan. ความยาเลยแหละจ้าเนี่ยลาซ้ํามาอุ้งดอจุ๊ชิ่งกูเปล่าเสียสิโหลกูบ่เคยนาโกยောက်ละดอญาก็มิมิเมียนมาเกดอไอ้แม่เล็กกูขี้ยีดื้อจ้าอซ้อมมาซ้องได้เปล่าเปล่าไล่ดิโอ้มิ้นดาโกใส่ซ้วยโหลมัดดาว่ากวาไอ้แม่สุดาเปลี่ยนมาตะแกผิดตามาบ่เข้าเว้มิตาซันยามะหุบดิบูกูบ่เคยจุ๊ใส่แท้มาดอติ๋มยุผิดนี่เด้ จุดตาลิมเตเตบุโลเทเนมิเดเมียเซ็งเปียวโลดายงไล่ยาละวะရှင်โหกวาเมมะเลเมียเซ็งกะตูเนไตปวยตูตูไตเขดาตูกะมะโหเผเปียวบะมะลาติเกซะกะเลียนญาเมเกซะมามะหุดากวาโทนอตวินอมะนัพเพียนเยเลซวินลีตวยันอะเยตูติชุมมาเมยุติถองตูถองจะตวินลีตูลีเนยอโลจีกงเฟโลตไตกะรอ อังกฤษရဲ့ခေါင်းရဲ့ဘက်တွင်မွေးငါချက်ရဲ့စီတလီရဲ့ရှိကြတယ်ကတို့တို့အင်္ဂလိပ်ကနိဗ္ဗာန်ရွာကားကလေးနဲ့တိတ်မဝေးလားတနုပြူရှားခဲ့ဘက်မှာအင်္ဒရာမျိုးဘက်ကိုသွားတော့ကားသံမြောင်းအင်္ဒရာမျိုးမှအသေးသေးပြန်လေးရောက်ရှိလာတော့ကားမြားရဲ့တံမြားကိုလေကတို့တို့ရဲ့အင်္ဂလိပ်စီမှကြားနေရတယ်လူသံသူသံအော်ဟစ်ခေါ်သံမြောင်းခေါင်းရဲ့ဖြတ်ထိုးဈေးသံမြားရဲ့တံမြားက လက်ပံမင်းစီရဲ့ကြဆိုသလိုစူညံသွားကြတယ်ထိုချိန်တွင်အိယာလေးနဲ့ကျောပိုးအလေးတစ်လုံးကိုထမ်းကာရွာလင်းလန်းကလေးတိုင်းလူတယောက်ကရှောက်၍လာနေတယ်ဟုတ်ကဲ့ဟုတ်ကဲ့ဘုန်းကြီးအမေငါ့ကိုမမမိတော့ဦးထင်တယ်ဘုန်းကြီးရရ သူစီလေကလေးတွေမှာရောသာမြန်လေးမြားကိုရည်ရင်ပြန်လာတော့နိဗ္ဗာန်ရွာသာတာအေးနဲ့စုံနေဟာဟာအမလေးတာအေးတယောက်အသက်နဲ့ကြီးနဲ့ဩကာပခုံးပေါ်တွင်ထမ်းလာတော့မြတ်ထုံးကိုချက်၍ပြေးလေတော့လေဟျောင်းတာအေးတာအေးခြေလန်သုံးလေးလန်းကိုရောက်မှတာအေးကနောက်ကိုတစ်ချက်ပြန်၍ကြည့်တယ် ဟေးအောင်တာအေးငါကတော့ပါကွာကတော့လေတာအေးကြောင်ရွေးခြင်းနေရင်ကြက်တေးတေးနေလေတဲ့ထုံးတော့မမင်းကတော့မင်းမသေးသေးဘူးနော်ဟေးအောင်တာအေးငါဘာလို့တေးရမှာလဲပြောသမှာကွာမင်းစကားငါနားမလည်သေးပါဘူးအဲ့ဒီတော့မှတာအေးတယောက်ဖြည်းဖြည်းချင်းကတော့နားတို့တုတ်ကဲ့၍လာတော့လေဒီလိုကွာကတော့ မနေ့တနေ့ကမင်းနဲ့တူတက်ထဲဝင်သွားတဲ့ရွှေသားလောင်းရွာကကိုပြတ်စိန်ပြန်ရောက်လာတယ်။မင်းတို့ပြီးရွှေတော်မျိုးအနီးမှာဖြစ်တဲ့တိုက်ပွဲမှာကြာဆုံးသွားပြီလို့သတင်းယူလာတယ်။ဒါကြောင့်မင်းဖေးနဲ့ညီမတွေဆိုငိုလားရီလားနဲ့မနေ့ကမှတော့မင်းကိုယီမှန်ပြီးရက်လက်ဆွဲသွို့ဖို့မင်းတို့အိမ်မှာအစီအစဉ်ချက်ပြုတ်နေကြပြီ။ဟင်?ဟုတ်လားဟာတာကြီးရ။ဒေါနာတွင်တော့တာအေးနဲ့ကတို့တို့နေရော ကတို့တို့အိမ်ရှိလေးတို့ရောက်လာခဲ့ကြတယ်။အိမ်ရှိတို့ရောက်သည်နှင့်ရက်လက်သွင်းသူရန်လောက်ကိုင်းနေသောသူများကဟဲဟိုမကကကတို့အဲ့ဒီတန်ကြောင့်အိမ်ပေါ်မှာမိခင်ဖြစ်သူတို့တန်ဆန်ကြား၍သွားပြီ။ဟဲ့ဟဲ့ဘာဖြစ်နေကြတာလဲ။ငါသားနာမည်ကိုခေါ်နေတာဘယ်သူလဲဟဲ့။မမမမသားဆန်း ဒီမှာကတော့ပြန်လာတယ်ဟဲ့ဟုတ်ရဲ့လားဘယ်မှာလဲဟဲ့ငါသားလေးအမလီသားရင်မင်းမသိသေးဘူးနော်တော်နောက်တွင်တော့အင်္ဂလိပ်ဘော်တို့တက်ရောက်ခဲ့ကြရင်ဖြည်းဖြည်းပုံလုံးစုံကိုကတို့ကရှင်းပြလေတော့တယ်ဒီလိုမေရပြီးရွှေတောင်နေနားမှာကျွန်တော်တို့တက်တဲ့ဂျပန်တက်တွေတုံးရကြတိုက်ပွဲဖြစ်ကြတယ်နောက်ဆုံးကျွန်တော်တို့တက်ကိုဂျပန်တွေကဝိုင်းထားတယ်အဲ့ဒါကိုကျွန်တော်
ောင်တင်းတို့တက်စီတစီကအသေးခံထိုးဖောက်ပြီးစုပ်ခဲ့ရတာအဲ့ဒီတိုက်ပွဲမှာကျွန်တော်နဲ့အောင်တင်းဘုံစံမှန်ခဲ့တယ်အောင်တင်းကတော့တိုက်ပွဲမှာဒဏ်ရာပြင်းလို့ကြာဆုံးခဲ့တယ်ကျွန်တော်ကတော့ဝင်းယုံပေယုံလောက်ပဲထိခဲ့တာဒါပေမဲ့သတိလစ်ပြီးမေ့သွားတာပြည်မျိုးကဆေးရုံမှာတပတ်လောက်တက်ရောက်ခဲ့ရပြီးခုလိုတေကံမရောက်ဘဲမိတို့စီကိုတပြန်လာနိုင်ခဲ့တာပေါ့အမေရဲ့အမလေးသားလေးရဲ့ကံကောင်းထောင်းပါလို့သာပေါ့အခုတော့မြန်းစိန်ပြောနဲ့မင်းတို့မနှက်ဖြက်မှမင်းကိုစွန့်သွတ်ဖို့တောင်လုပ်နေပြီဒါလေးကိုလည်းငါသားလေးတို့အလူတန်းဖြစ်လူလိုက်တာပေါ့ကွယ်နောက်တနေ့မှစ၍နေပံရောင်မကတို့တို့ရောက်သူ့ဟာရည်လေစွန့်သွတ်မဲ့နေတွင်မတည်ပဲပြန်ရောက်လာတော့အကြောင်းများကနေပံရွာကလေးတစ်ခုလုံးသို့ပြန့်နှံ့၍သွားလီတော်တယ်ကတို့တို့လည်းထိုနေ့မှစ၍ဒီရွာပြန်ကတော့ဟူသောနာမည်တစ်လုံးနဲ့မိဘညီကိုမောင်နှမများနဲ့တူပြောရှင်စွာနေထိုင်လျက်ရှိလေတော်တယ်ဟုတ်ကဲ့ဇာယီတို့ဇာမင်းအောင်ကျော်ရေးသားထားတယ်ဒီရွာပြန်ဥကတော့လို့အမည်ရတဲ့ဖြစ်ရမဇလန်းလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့မိတ်ဆွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာကျွန်တော်ရဲ့ channel မှာလောကဆန်းကျေးထူးခြားစံကျေဖြစ်ရမှန်ဇာတ်လမ်းများကိုနေ့စဉ်မပြတ်တင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုသစ်တင်တိုင်းသိရှိလို့ရအောင်လို့တော့ဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ